โอเคป่ะโอเคเมื่อตัวก็ตีได้มั้ยเดี๋ยวมาบอกตัวจังลูซูอีป่ะเนาะลูซูลูซูป่ะนะครับลูซูลูซูตัวละเลยจังไอ้คาลาดอร์เนี่ยมาละเลยป่ะเนาะลูซูเปลี่ยนแล้วกูอ่ะกูอเมเนี่ยพันดีนี่แหละป่ะเนาะอเมเนี่ยไอ้สักกาปีว่าได้คามาเรามาจอร์แดนก็เปลี่ยนออกได้คามาเรามาใส่ตูนี่แหละอ่ะหายกู้ละป่ะไอ้โหลผิดအဲ့တော့အမှန်တိုင်းပြောရမယ်ဆိုလို့ရှိရင်အဲ့ဝိဇုံအရန်လေးတယ်ဗျာ။နောက်ဝိယုံကြီးတော်တော်လေးတာ။အရန်ပူနေအချိန်မှာအရန်လည်းလေးရတယ်။ဟောတော့အဲ့လိုမျိုးဥမာတော့ပထမတော့ဒီတိုင်းပဲစိတ်ဆိုးရထားရတယ်။ကျွန်တော်ကအဲ့လိုမျိုးရှင်တော့ထားလိုက်ဒါမှမဟုတ်အဲ့လိုလုတ်ပြလိုက်ရှင်တော့ကိုရုတ်တရက်ပေါ်လာတဲ့ idea ပေါ့နော်။အဲ့လိုနဲ့လုတ်ပြလိုက်တာပေါ့။ဝိယုံသွားကောင်းတာပဲ။ဟုတ်။ကြိုက်တယ်နော်။အမှားကြိုက်တာ။ပြည်တဲ့ကြိုက်တာမဟုတ်လား။ तू ကြိုက်တာနေမှာ။အော်ဘလို့ဖြစ်ဖို့ရှိတယ်ဆိုလို့ရှိရင်ဆက်လက်ဆောင်ကြည့်ပြပါဇလန်းတွေပို့ပြီးတော့ဟိုတံပိုးတက်ဖို့ပဲရှိပါတယ်တခြားတခြားတက်လာမှနောက်ဆုံးပိတ်ကြလို့ရှိရင်ပူကောင်းတဲ့ဟာမျိုးဖြစ်မှာပါဟုတ်အပြင်မှာဆိုလို့ရှိရင်တော့ကျွန်တော်အိုက်ထက်ပူဆိုးပြီးပို့များတယ်ပါဘာဖြစ်ဆိုတော့ကျွန်တော်ကအထဲမှာဆိုရင်ဒီကောင်ကသူများတွေငှားပြီးတော့လုတ်ကျင်တာပေါ့နော်အပြင်မှာဆိုရင်ကျွန်တော်ကိုယ်တိုင်လုတ်မှာကိုယ်တိုင်ဟိုဓာတ်ရထိုးနဲ့ထိုးမှာအဆုံးဒီတိုင်းတက်မှာအဲ့လိုမျိုးလုတ်မှာမင်းအချစ်ကြီးရဲ့ဟုတ်တယ်အမျက်ကြီးရေကိုကိုနည်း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 တစ္ဆာပေါက်တာတော့ဘာလို့သိရလဲဆိုကိုမရဘူးကိုစိတ်ကမရဘူးအဲ့တော့ကိုကဘာလို့ချစ်တယ်ဟုတ်ချစ်အရင်ချစ်တယ်ဒါပေမဲ့အဲ့လိုမျိုးဘယ်လိုပြောရမလဲအဲ့လိုမျိုးနည်းနည်းကိုကိုကလိန်ကြစ်ကြတာတော့ဘာလို့ဆိုရင်ကိုမကြိုက်အဲ့လိုမျိုးဟုတ်ကလေးအချိန်များဘာလို့ချစ်တယ်ရောင်းစတီးကတော့ကျွန်တော်ရိုက်ကူးလို့ပြီးသွားပါပြီကျွန်내အဖွဲတွေကဆက်လိုက်ရိုက်ကူးနေပါတယ်ဟုတ်ကွာကားချက်ရှိမှာပဲကဲလို့အာကွာချက်အများကြီးရှိဘာကြောင့်လဲဆိုတော့ဒီကောင်ကရှေ့ခေတ်အဝတ်စားတွေအားစာမတူပြီးတော့ဒီ2014ကျတော့ဘာသာရေးကားဘက်ကိုသွားတာပေါ့။အော်ဒီတခါလဲစစ်သူကြီးပုံစံမျိုးပဲပေါ့။အခုမင်းတို့ညီမနိုင်ငံရောက်ပြီ။ကျင်ကျင်ရောက်ပြီ။ဟော။ဒီကုနာတော့တော့ဖတ်လိုက်ရတယ်။ဟုတ်။ခြိုက်လားဆိုတော့သူငေတော့ချောတယ်နော်အခုတော့ဝလာ။ညီမတော့မချောတော့။ဟုတ်ပို့ပြီးတော့ဟိုဒီမြန်မာနိုင်ငံကဖွံ့ဖြိုးဆဲရနေပြီဖွံ့ဖြိုးနေတခြားကိုဖွံ့ဖြိုးနေတယ်ပေါ့နော်အဲ့လိုမျိုးမြင်လာတယ်ပေါ့နော်ပြီးတော့ဒီပြည်ပဒီအမှုပညာတွေနဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံကအမှုပညာရှင်တွေနဲ့ပေါင်းပြီးတော့လုပ်ရတဲ့ project တွေလည်းနောက်ပိုင်းတွေအများကြီးရှိလာမှာပေါ့ဟုတ်ဟုတ်ကဲ့ပါဟိုကျွန်တော်အရင်ချစ်ကြည့်ပါလေပြည်သူတွေကျွန်တော်အများကြီးချစ်ပေးပါကျွန်တော်အများကြီးစူးစမ်းနေပါတယ်ကျေးဇူးပါ